ပဋ္ဌာန်းဒေသနာတော်ကိုရုပ်ဖတ်ပူဇော်ပြီးတော့ပွားများနေတယ်နမိတ်ကမပြသေးဘူးထူးခြားမှုမရှိဘူးကောင်းကျိုးတွေမပေးသေးဘူးလို့ထင်နေတဲ့ဓမ္မမိတ်ဆွေတွေပါရင်ဒီဗီဒီယိုလေးကိုဆုံးအောင်ကြည့်တော့လိုက်ပါဒီဗီဒီယိုထဲမှာကတော့ပဋ္ဌာန်းဒေသနာတော်ကိုရုပ်ဖတ်ပူဇော်ရတဲ့ထူးခြားချက်တွေကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ပဋ္ဌာန်းဒေသနာတော်ကိုတော့ရုပ်ဖတ်တယ်နမိတ်မပြဘူးမထူးခြားဘူးကောင်းကျိုးတွေမပေးသေးဘူးလို့ထင်နေတော့လားအဲ့ဒီတော့ပဋ္ဌာန်းဒေသနာတော်ကိုဦးဇင်းတို့သူတော်ကောင်းတို့တွေရွတ်ဖတ်ခွင့်ရနေတာပူဇော်ခွင့်တွေရနေတာနာကြားခွင့်တွေရနေတာကိုမှတကယ်ကိုမှကိုယ့်အတွက်ထူးခြားတဲ့ကံစားတာတွေကောင်းမွန်နေလို့ဆိုတာကိုမေ့လျော့နေကြတာလားအဲ့တော့ဦးဇင်းတို့သူတော်ကောင်းတို့တွေလူအဖြစ်ဖို့လူဘဝကိုရရှိဖို့ခဲရင်နဲ့ဖျားသာသနာတော်နဲ့ကြုံဖို့ကလည်းခဲရင်နဲ့ဗုဒ္ဓဘာသာဝင်တယောက်ဖြစ်ဖို့ကလည်းခဲရင်တယ်မြတ်ဗုဒ္ဓရဲ့တရားတော်တွေကိုနာကြားခွင့်ရွတ်ဖတ်ပူဇော်ခွင့်တွေအားထုတ်ခွင့်တွေရဖို့ကလည်းအမတန်မှခဲရင်တယ်အဲ့တော့ဦးဇင်းတို့သူတော်ကောင်းတို့တွေကလူဘဝကိုလည်းရရှိထားပြီမြတ်စွာဘုရားရှင်ရဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့ကြုံနေရပြီဗုဒ္ဓဘာသာဝင်တယောက်လည်းဖြစ်နေရပြီပဋ္ဌာန်းတရားတော်ကိုလည်းရွတ်ဖတ်ခွင့်နေပူဇော်ခွင့်နေကြည်ညိုခွင့်နေတရားတော်တွေကိုအားထုတ်ခွင့်နေလို့လည်းရရှိနေတယ်ဒါတောင်မှနမိတ်မပြသေးဘူးမထူးခြားသေးဘူးကောင်းကျိုးမပေးသေးဘူးလို့ထင်နေတော့လားအမတန်မှရရှိခွင့်ခဲရင်နဲ့အခွင့်အရေး၄ခုစလုံးကိုရရှိပိုင်ဆိုင်ထားပြီလေအဲ့ဒါကကိုမှအကျိုးအထူးဆုံးအဲ့ဒါကကိုမှအကောင်းဆုံးသောအကျိုးတရားဖြစ်တယ်လေဒါပေမဲ့ကောင်းကျိုးတွေကိုလိုချင်တဲ့ဘယ်လိုကောင်းကျိုးတွေရရှိနိုင်လဲလို့သိကျင်တဲ့ဓမ္မမိတ်ဆွေတွေအတွက်လည်းပြောပြပေးသွားပါမယ်ပဋ္ဌာန်းတရားတော်တွေကိုကြီးညိုသရာစိတ်နဲ့ရွတ်ဖတ်ပူဇော်ပွားများတဲ့အခါမှာရရှိနိုင်တဲ့အကျိုးတရားတွေကကိုယ်အနားမှာစိတ်ရင်းမမှန်ကန်တဲ့ကိုယ့်ဘော်ကိုမကောင်းတဲ့စိတ်နှလုံးရှိတဲ့လူတွေကိုယ်အနားကနေပြီးတော့ထွက်ခွာသွားရခြင်းအဲ့လိုလူမျိုးတွေနဲ့ဝေးဝေးမှာနေထိုင်ရခြင်းနောက်တစ်ခုကကိုယ့်အပေါ်မှာအတွင်းစိတ်မကောင်းတဲ့လူတွေကိုယ်နဲ့ဝေးကွာသွားပြီးတော့ကိုယ့်အပေါ်မှာစေတနာမေတ္တာထားတဲ့အတွင်းစိတ်ဓာတ်ခံကောင်းတဲ့ပညာရှိသူတော်ကောင်းတွေနဲ့မိတ်ဆွေစဉ်မိတ်ဆွေမှန်တွေနဲ့တွေ့ရှိရခြင်းနောက်တစ်ခုကတော့ကိုယ့်အပေါ်မှာမကောင်းကြံတော့မဲ့လူတွေနဲ့တွေ့လာရတဲ့အခါအဲ့ဒီလူတွေရဲ့အတွင်းစိတ်တွေကိုကိုယ့်ဘာကနေစိတ်ကနေအလိုလိုသိရှိနေခြင်းနောက်တစ်ချက်ကတော့အနာဂတ်မှာတခါတလေဖြစ်တော့မဲ့အရာတွေကိုအိမ်မက်အဖြစ်နဲ့မြင်မဲ့ရခြင်းတွေတချို့ကြုံမှုကြပါလိမ့်မယ်အိမ်မက်ကမကောင်းတာတွေဖြစ်တော့မဲ့အတိတ်နမိတ်ဆိုရင်လည်းကိုယ့်ကိုအဲ့ဒီလိုမျိုးတွေမဖြစ်စေချင်တဲ့အတွက်ကြောင့်အိမ်မက်ခဏခဏမက်နေတာမျိုးတစ်ခုတည်းကိုတစ်ထပ်တည်းကိုခဏခဏမက်နေတာမျိုးနောက်ပိုင်းကိုကဒီနေရာကိုသွားရမဲ့ပုံစံမျိုးတွေအိမ်မက်ထဲကအတိုင်းတွေနမိတ်တွေပြတဲ့အခါအပြင်မှာမလုံးမိတော့တဲ့အခါအန္တရာယ်ကနေဝေးသွားရတာမျိုးနောက်တစ်ခုကတော့ကောင်းမဲ့အရာတွေဖြစ်တော့မဲ့အရာတွေကိုအိမ်မက်ကနေအလိုလိုတတိပေးတဲ့ပုံစံမျိုးနဲ့အိမ်မက်တွေအချင်းချင်းမက်ပြီးတော့မှတကယ်ကြုံလာတဲ့အခါကောင်းကျိုးဒုက္ခတွေရရှိသွားနိုင်တာမျိုးဒါမျိုးတွေကိုတွေ့ကြုံရပါလိမ့်မယ်ဒါကြောင့်ဒီအကျိုးတရားတွေရရှိခြင်းတယ်ဆိုတဲ့လောဘနဲ့တက်မှတ်တဲ့စိတ်နဲ့တော့ရွတ်ဖတ်ပူဇော်တာမျိုးကိုမဖြစ်ပါစေနဲ့တကယ်ကိုမှပဋ္ဌာန်းတရားတော်ရဲ့အပေါ်မှာကြီးညိုတဲ့သရတရားတွေနဲ့ရွတ်ဖတ်ပူဇော်ပွားများတာမျိုးကိုဖြစ်အောင်စိတ်ကိုတတိထားပါဒါဆိုရင်တော့အဲ့ဒီစိတ်ဟာလောဘကင်းတယ်ဒေါသကင်းတယ်ကြည်လင်တယ်တန့်ရှင်းနေတဲ့အတွက်ကြောင့်အဲ့ဒီလိုစိတ်ကောင်းနှလုံးကောင်းကြည်လင်တန့်ရှင်းနေတဲ့လူကိုနတ်တွေကလည်းစောင့်ရှောက်တယ်နတ်တွေကလည်းပဲကောင်းကျိုးတွေဖြစ်အောင်ကူညီပေးတယ်ဒီလိုမျိုးကသာလေကိုယ့်ကိုပို့ပြီးတော့မှအေးချမ်းပြီးတော့မှတင်ငြိမ်ရင့်ကျက်ပြီးတော့အကျိုးတရားတွေကိုထူးစေမှာဖြစ်ပါတယ်အားလုံးကိုယ်စိတ်နှပြချမ်းသာချမ်းသာနိုင်ကြပါစေ